တိုင်းရင်းသားတွေအလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲရလနဲ့လွတ်တော်ကဆွေးနွေးချက်တွေပူးပေါင်းမှစစ်မှန်တဲ့ညီညာရေးကိုရမှာဖြစ်တယ်လို့ပြန်ကြားရေးဝန်ကြီးဦးရထွတ်ကပြောပါတယ်ခွန်မသားကတင်ဆက်ထားတာပါ ဒေအီကိုနမီအီဗန်ကဂျင်ပါတဲ့မြန်မာစမိတ်ဆွေးနွေးပွဲကိုမေလ15ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့တာပါအဲ့ဒီဆွေးနွေးပွဲကိုတက်ရောက်တဲ့ပြန်ကြားရေးဝန်ကြီးဦးရထွတ်ကလူနည်းစုတိုင်းရင်းသားတွေစီကရလာတဲ့ရလာနဲ့လွတ်တော်ကဆွေးနွေးချက်တွေပူပေါင်းမှစစ်မှန်တဲ့ညီချင်းရေးကိုရရှိမှာဖြစ်တယ်လို့အမေးအဖြေခံတာမှာပြောကြားခဲ့ပါတယ် If this only can bring the everlasting peace, if the six people decided and other ethnic minority groups disagreed. အခုလို့တော်မှာဆွေးနွေးနေတဲ့ဆွေးနွေးချက်တွေနဲ့ လူနည်းစုတိုင်းရင်းသားတွေစီကထွက်လာတဲ့အဖြစ်တွေပူပေါင်းပြီးမှစစ်မှန်တဲ့ညီချင်းရေးကိုရရှိမှာဖြစ်ပါတယ်။ အကယ်လို့လူ6ယောက်ကဆုံးဖြတ်လိုက်လို့နောက်တခြားတိုင်းရင်းသားတွေလက်မခံဘူးဆိုရင်တော့တိုင်းရင်းသားတွေအကြမ်းမှာပြဿနာတွေပြီးဆုံးမှာမဟုတ်ပါဘူး။လူ9တိုင်းရဲ့ဆန္ဒကောက်ယူရေးဆိုတာဟာပြောရတာလွယ်ပေမဲ့တိုင်းရင်းသားအဖွဲ့တစ်ဖွဲ့ကလက်မခံဘူးဆိုရင်အားလုံးကပြိုလဲနိုင်ပါတယ်။ဒါအပြင်လူတော်ကဒေါက်တာအေးမောင်ကိုတိုင်းရင်းသားကိုယ်စားလှယ်အနေနဲ့ရွေးချယ်ခဲ့တယ်။ဒါပေမဲ့လူတော
နောက်တစ်ခုကဖွဲ့စည်းပုံပြင်ဆင်ရေးဥပမာဝါလက်နဲ့ကန်တိုင်ရင်တာအဖွဲ့ကကိုပိုင်အုပ်ချုပ်ခွင့်ပြည်내ထူထောင်ခွင့်တောင်းလာတယ်တို့တို့တွေဟာရှမ်းပြည်နယ်ရဲ့ဒစိမ့်တပိုင်းဖြစ်တော့ကချင်ချင်းလိုပြည်내ထူထောင်ခွင့်ရှိဖို့လိုလားတယ်ရှမ်းကတော့ဒါတွေကိုလက်မခံပါဘူးတို့တို့တွေကိုပြည်내တစ်ခုပေးမယ်ဆိုရင်ဖွဲ့စည်းပုံကိုပြင်ဆင်ရမှာဖြစ်ပါတယ်ဒါကြောင့်ပြည်ရပြည်န
ပတ်တီဆွေးနွေးပွဲကိုနှစ်ထောင်ဆက်တေကိုနေဒီမိုကရေစီအတွင်းကူပြောင်းခဲ့ခြင်းကစားပြီးမြန်မာနိုင်ငံအတွင်းဖြစ်ပေါ်ပြောင်းလဲတိုးတက်ခဲ့တဲ့နိုင်ငံရေးစစ်ပွဲရေးနဲ့လူမှုရေးအခြေအနေတွေကိုသုံးသပ်ဆွေးနွေးတာဖြစ်ပါတယ်ဆွေးနွေးပွဲကိုပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရထွန်းနိုင်ငံတော်တမ္တာစစ်ပွဲရေးအကြံပေးဒေါက်တာအောင်ထွန်းသက်နဲ့ဒေါက်ဆန်းစုကြ